အမျိုးသားတော်တော်ရေးပါတီနဲ့မြန်မာအစိုးရတို့နှုတ်ဦးနှစ်ဖက်သဘောတူအပြစ်ခရဆေးရေးပြုလုပ်ထားတဲ့အခြေကလအတော်အတွင်းစာကြည့်ရအတွက်စာကြည့်အဖွဲ့အဖွဲ့မရှိမဖြစ်လို့အတယ်လို့ MPC မှအထွေထွေသွေးမှုမီရီအင်ကပြောပါတယ် The role of a monitoring group is indispensable in a ceasefire agreement because the agreement needs to be implemented at the ground level and we need to monitor its implementation at the ground level. It's very important because we are dealing here with armed groups. In a ceasefire agreement, we are dealing with rebels and soldiers who are both carrying their own weapons. They have their own arms, not firearms. MPC အဖွဲ့အစည်းကမိသားနောက်ကျိုးမှာအဖွဲ့အစည်းပေါင်း55ဖွဲ့ဖွဲ့စည်းထားပြီးအကြီးကအပြစ်ခရဆယ်ရောက်ထားတဲ့နေရာဒေသတွေမှာစောင့်ကြည့်လာတဲ့အဖွဲ့ဖြစ်ပါတယ်။ကရင်ပြည်နယ်ဤငေချိုင်းဒီအပြစ်ခရဆယ်မှာအရေးကြီးဆုံးချက်ဖြစ်ပြီးကရင်အမျိုးသားတော်တော်ရေးပါတီကဒေသခါဆစ်စောင့်ကြည့်အဖွဲ့ဖွဲ့စည်းထားခွင့်ကိုပြသဆိုဆက်တက်ဆိုနေပွဲတွေတဘောတူစားခဲ့ပြီးဖြစ်ပါတယ်။လက်ရှိကရင်ပြည်တွင်းမှာတော့ဒေသခါဆစ်စောင့်ကြည့်လာရေးအဖွဲ့ထားရှိခြင်းရှိသေးပါဘူး။စာကြည့်ရေးအဖွဲ့ဖွဲ့ပြီးလက်ငါးတွေကိုလက်ဆောင်နိုင်ဖို့ပြည်သွေးလူမှုဖွဲ့စည်းတင်ဖွဲ့ကနေကိုရဲဆက်ဆောင်မှုတစ်ခုဖွဲ့တာရှိပါသေးတယ်။ကရင်မြန်မာတပ်သေးပါတီနဲ့မြန်မာအစိုးရတို့ပြည်ထောင်စုဆက်တက်ဆိုဆွေးနွေးပွဲကိုဇူလကိုရဲနေ့မှာတက်ဆိုဆွေးနွေးခဲ့ကြပြီးတပ်ပါဆိုင်ရာကိစ္စများကိုဆော့ပြချက်မချနိုင်သေးပဲဒုတိယကြိမ်ထမတက်ဆိုချဖို့သဘောတူထားရှိသည့်လက်ရှိချိန်ကလအတော်တွင်လူထုရဲ့ပဝေမှုနိုင်ငံတကာဖော်ပြခွင့်မှုနဲ့အထူးလိုအပ်နေတယ်လို့မီရီအန်ကပြောပါတယ်။နိုင်ငံရဲ့အကျဉ်းသားတအုပ်ဖြစ်တဲ့ကရလူငယ်ခွေကော်ရီယိုဟာမြစ်ချထောင်မှာယမနေ့စက္ကနိုင်ကလွတ်လာပြီးဖြစ်တဲ့လို့ကရလူငယ်အဖွဲ့ကဆိုပါတယ်။သူကနေ့စက္ကနိုင်လောက်မှာထောင်နေလွတ်လာတယ်။ဒီမနေ့ခုနိုင်လောက်မှာဖေကိုပြောင်းလာတယ်။ခုသူစနအိမ်မှာပဲရှိနေသေးတယ်။ညလောက်ဆိုတော့ပြပို့ပေးမယ်။ထောင်ဆောင်ကခုနေ့စက္ကနိုင်လာစတော့ရနေ့တွေနိုင်ငံရဲ့အကျဉ်းသားများဖြစ်ကြတဲ့ခုပြည်သူနဲ့ခုတိတီတို့ပြောင်းလို့မခက်ချတော့လဲခွေကော်ရီယိုမှာယမနေ့ညကပေးလို့မြန်လာချင်းဖြစ်ပါတယ်။ခွေကော်ရီယိုကညမနင်္ဂအေးသူပြပြောလဲမွန်းနေလေးရှိလာတော့ကျွန်တော်တို့လူညချတာခွေအနေနဲ့ပြလေလူမြောက်လာတာပါဒါပေမဲ့ဒီထက်မကမ်းညာဆိုသူပြပြောလဲဖို့လူနေပါသေးတယ်နိုင်ငံရဲ့ကျေးဇူးရအားလုံးကိုလည်းလူပေးဖို့လူနေပါသေးတယ်ခွေကောရီယိုမန်သာရှိဖက်စစ်ဘောအခြေခံဥပဒေစကြလို့ရှာရဖက်မှာပဝေပြီးထာတာတောက်ဆခုနဲ့ချမှတ်ခခဲ့ရပါတယ်ဂျူလာလာတောင်းရနေ့မှာမြန်မာဆိုရကအဂျင်ဒါ56ဦးနဲ့နိုင်ငံခြားသားအဂျင်ဒါ34ဦးလို့မြောက်ပေးခဲ့တဲ့အထဲမှာနိုင်ငံရဲ့အဂျင်ဒါ20ကျော်ပါဝင်ပါတယ်